ကဲဒီနေ့နေ့ရက်မြောက်နောက်ဆုံးချိန်ရောက်လာတော့သုံးချိန်ရတော့ပြီးပြီဒီသုံးလက်တစ်လက်မဆုံးလေးလက်တစ်လက်တော့ကိုဆွဲရတော့ပေါ့ကြာရွေးမိနေငါသဘောကျတယ်နေမိတာမရှိမဟုတ်ထင်းထင်းနေတော့မခံနိုင်ဘူးနည်းနည်းဟိုဂျောင်းဘက်ကဆိုတော့မတွေ့ရတော့ငါဒီလောက်ပြန်ကိုရှိတဲ့လူကတော့ပြက်သွားမှာ